အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Payday အားလုံးမင်္ဂလာပါ Manchester City ကတော့အခုလက်ရှိမှာသူတို့ရဲ့အပြောင်းရွှေ့တွက် Guardiola ရဲ့အပြောင်းရွှေ့အဓိကပါလေဒါ City Payday တွေကလည်းဒါဒီ Guardiola ပဲတော့ရောက်မှလဲရောက်မှလဲရောက်မှလဲနဲ့အခုလက်ရှိမှာမကြမီရပိုင်းအတွင်းမှာ Manchester City ရဲ့အဓိကပြင်မဖြစ်တဲ့ Guardiola ရဲ့အပြောင်းရွှေ့အပြီးသတ်တော်မှာဖြစ်တဲ့ဒီပြောင်းရွှေ့ကတော့22နှစ်အရွယ်ခရိရှားနောက်ခံလူတွေ City Back ကပြောင်းရွှေ့ကြီးကအစောပိုင်းနဲ့ကသတ်မှတ်ထားတဲ့ Euro 100ပါအစောပိုင်းတော့ City က Euro 190နဲ့ခေါ်ဖို့အချိန်ချင်းကြိုးပမ်းပေမဲ့ Live Set ကပယ်ချတဲ့အတွက်ပြောင်းရွှေ့ပြတ်မလို့ဖြစ်သွားတယ်ဒါပေမဲ့ဆွေးနွေးမှုတွေတောက်လျှောက်လုပ်ပြီးတဲ့အချိန်မှာ Guardiola ရဲ့အပြောင်းရွှေ့ကို Manchester City ကလာမယ့်ရက်ပိုင်းတွင်မှအပြီးသတ်ကြီးညာနိုင်မယ်ပြောင်းရွှေ့ကြီးကတော့ Euro 190မဟုတ် Euro 100ဖြစ်ပြီးတော့9နှစ်စာချုပ်ချုပ်ဆိုမှဖြစ်ပြီးတော့ Guardiola ရဲ့အပြောင်းရွှေ့ကရပ်ပိုင်းတင်မှဖြစ်မယ်လို့ဆိုတယ်ဒီနေရာမှာ Manchester City ဘက်ကအခုလောလောဆယ်မှာ Joao Cancelo ကိုထွက်ရေး Emre Laporte ကိုဆို Premier League club တင်3တင်းကလိုက်နေတယ်ချိန်ထဲမှာ City နဲ့ဒီဥရောပ Spain La Liga club တွေကလိုက်နေတယ်တစ်ဖက်မှာတော့သူတို့ရဲ့တောင်ပံကစားမှ Mahrez နေရာမှာဘယ်သူအစားထိုးမှလဲ Bernardo ရဲ့အခြေအနေဘယ်လိုလဲ City မှာလည်းဒီကိစ္စတွေအများကြီးပဲဒီနေရာမှာ Kai Walker ကို Bayern Munich ကခေါ်မယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့လည်းအခုလောလောဆယ်မှာသူတို့ဆန်တဲ့ဘက်ပိုဇီရှင်တဲ့ Guardiola ကိုခေါ်လိုက်ပြီဆိုရင် Laporte ထွက်ဖို့များပြီဒါပေမဲ့ Laporte ကိုဘယ်လိုရောက်မှာလဲတစ်ချိန်တည်းမှာပဲ Cancelo ကဘယ်ကိုပြောင်းမလဲ Kai Walker ဆက်ရှိမလားမရှိခဲ့ရင် Benjamin Pavard ကိုခေါ်မလားကြည့်နေတယ်ဒါပေမဲ့ question က Manchester City Mahrez နေရာမှာဘယ်သူကိုအစားထိုးမလဲဆိုတဲ့အချက်တော်တော်များများက Reyes မှာထွက်သွားတဲ့အချိန်မှာ Phil Foden လာကစားလို့ရတယ် Cole Palmer လာကစားရတယ်ဆိုပေမဲ့ Manchester City ကအဲ့ position မှာသူတို့ကြည့်နေတဲ့ကစားမတစ်ယောက်ရှိတယ်အဲ့ဒါကတော့ Julio Siso ဆိုတဲ့ကစားမပဲအဲ့ဒါက Ecuador လူငယ်ကစားမ Ecuador မို့ Paraguay ပေါ့လေဒီနေ့ရာသီကမှ Brighton ကိုရောက်ရှိလာပြီးတရာသီတင်းခြေစွမ်းပြခဲ့တဲ့ကစားမဖြစ်တဲ့တောင်ပံမှာတကယ်အားကိုးရတဲ့ Siso ကို Manchester City အသင်းကလိုချင်တယ်ဒါ Julio Siso ကဒါ Man City ကိုယ်တိုင်က Mahrez နေရာမှာအစားထိုးဖို့ရထားတယ်ဒါလီနီယာမှာဒီ Daily Express နဲ့ Daily Telegraph ရဲ့အဆိုအရ City Back က Brighton ကစားမကိုချင်းကပ်နေပြီးတော့မကြမီလှုပ်ရှားမှုတွေတခုပြုလုပ်မယ်လို့ဆိုတယ်ဒါပေမဲ့ City Back ကအစမတန်ပြောင်းရွှေ့ကြီးတွေကိုပေးချေသွားမှာမဟုတ်ပဲသူတို့တတ်မှတ်ထားတဲ့ကစားမရဲ့တန်ကြီးတိုင်းသာပေးချေမယ်လို့ဆိုတယ် Pep Guardiola အနေနဲ့အခုလောလောဆယ်မှာ Mahrez ရဲ့အပြောင်းရွှေ့ကိုစိတ်ပူနေရပေမဲ့ Bernardo Silva ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့Paris Saint-Germain နဲ့ Sorry Club တွေကကံလန်ထားတယ်။ဒါပေမဲ့ Silva ကို Manchester City ကဆက်ထိန်းထားဖို့လိုချင်နေပြီးတော့တချို့ report တွေမှာ Lucas Lazar 3000ကနေ Lazar 3000ထိတိုးပေးမယ်လို့ဆိုထားတယ်။ဒီနေရာမှာ Bernardo Silva ရဲ့ဒါကိုဒါ Paris Saint-Germain နဲ့ Sorry Club တွေကလိုချင်နေတဲ့အချိန် City ကတကယ်လို့မဖြစ်မနေရောင်းချခဲ့ရမယ်ဆိုရင်တော့ပြောင်းရွှေ့ကြီးကို Euro 100သတ်မှတ်ထားတယ်။ဒါကြောင့်လဲဆို Silva က2025မှာကုန်မယ်။ဒါပေမဲ့အခုလောလောဆယ်မှာတော့Real Mahrez ရဲ့အပြောင်းရွှေ့ဖြစ် Mahrez နေရာမှာအစားထိုးမဲ့သူကဒါ Julio Siso ဆိုတဲ့ဒါ Brighton ရဲ့ကစားမဖြစ်ပြီးတော့တစ်ဖက်က Emre Laporte ကိုရောင်းချပြီးတာနဲ့ Guardiola ကိုခေါ်နိုင်တယ်ဆိုတဲ့သတင်းတွေရှိလို့ Guardiola က Manchester City အသင်းရဲ့မကြမီသူတို့ရဲ့အဓိကနောက်ခံလူအဓိကနောက်ခံဆိုတာမဟုတ်ကမ္ဘာဘောလုံးသမိုင်းရဲ့ဈေးအကြီးဆုံးနောက်ခံလူဖြစ်မယ်ဆိုတော့ Harry Maguire ကတန်း80ဗျာဒါပေါင်တန်း80ဆိုမဲ့တန်း Euro ဆိုတန်း90ကျော်ရှိတဲ့အချိန်မှာGuardiola ရဲ့အပြောင်းရွှေ့ကတော့တေးကြတယ်ယူရို100ဆိုတာကဘောလုံးလောကမှာဈေးအကြီးဆုံးနောက်ခံလို့ဒါဆိုရင်တော့ DSK Guardiola ရဲ့အခန်းကြီးရဲ့အခေရဲ့ City ကတော့အခုပူပူနွေ့နွေ့အခေကိုတော့မှတပတ်ပေါင်း36000နဲ့2029ထိတက်တန်းထပ်တိုးထားတယ်အဲ့တော့ကြည့်ကြမယ် City ရဲ့လှုပ်ရှားမှုတွေကတော့ဘာပဲဖြစ်ဖြစ်အားရချိနေဆရာပါ Guardiola နဲ့ Siso က City ရဲ့နောက်ထပ်ပြင်မှာပါအားလုံးကျေးဇူးတင်ပါတယ်